ဒီအခြေခံသင်ခန်းစာမှာကတော့ကျွန်တော်ဒီလို sketch မျိုးကိုဘယ်လိုဆွဲရမလဲဆိုတာကိုပြပြပေးတော့ပါမယ်ကျွန်တော်ပုံမှန်ဆိုရင်ပုံမဆွဲတတ်တဲ့လူတွေပုံမဆွဲဖူးတဲ့လူတွေဆွဲမယ်ဆိုရင်ဒီတိုင်းတန်းဆွဲလိုက်မယ်ပေါ့နော်ဘန်ဒီဆွဲမယ်ဒီရဲ့တံပြာဒီလေးဆွဲမယ်ပြီးငပြောဒီလေးဆွဲမယ်ဆိုပြီးတော့အချိုးစားတွေတစ်ခုနဲ့တစ်ခုမညီဘူးဖြစ်တတ်တယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ပါရီကျင့်ဖို့လိုလဲဆိုရင် comparative measurement တစ်ခုနဲ့တစ်ခုရှင်းပြီးတော့တိုင်းတာတာကိုလေ့ကျင့်ဖို့လိုတယ်ဒါမှကျွန်တော်တို့ကဒီရဲ့အရာဝတ္ထုတွေကိုအချိုးအစားမမှန်ကန်နဲ့ဆွဲတတ်မှာပေါ့နော်။ဒါဆိုတော့ကျွန်တော်တို့ဘယ်လိုဆွဲရမလဲဆိုရင်အရင်ဆုံးဒီရဲ့အရာဝတ္ထုတွေကိုအကြမ်းဖျင်းနေရာချထားမယ်ပေါ့နော်။ကျွန်တော်ဆိုရင် carrot လေးကိုဒီလိုလေးဖွားဖွားလေးကင်ပြီးတော့ဒီပန်းဒီအတွက်ကိုဒီလိုဖွားဖွားလေးပဲယာထားမယ်။ဒီနေရာမှာကျွန်တော်တို့ပန်းဒီကိုဘယ်နေရာနေစပြီးတော့နေရာချရမှမသိဘူးဖြစ်နေရဲ့ဒီလိုပုံလေးကိုစိတ်ကူးထဲမှာ၄ပိုင်းပိုင်းပြီးတော့စာရွက်ပေါ်မှာအဲ့၄ပိုင်းအတိုင်းပိုင်းပြီးဘယ်ဖက်အချက်မှာဘယ်အသီးလေးတွေရှိလဲဆိုတာကိုနေရာချပြီးတော့အကျန်းရထားလို့ရပါတယ်ပန်းဒီရပြီးပြီဆိုရင်အမှဆက်လန်ကစပြီးကျွန်တော်တို့ဘယ်လိုတံပြာကြီးကိုဘယ်လောက်အရွယ်ဆွဲရမလဲနောက်ပြီးတော့ဒီငပြောတီးကိုဘယ်လောက်အရွယ်ဆွဲရမလဲဆိုတာကိုဆုံးဖြတ်ဖို့လိုလာပြီပေါ့အဲ့လိုဆိုရင်ကျွန်တော်တို့တံပြာတီးကပန်းတီးနဲ့တတန်းနဲ့လောက်ကြတယ်နော်ကျွန်တော်တို့ဒီမှာကြည့်လိုက်သိတာတယ်ဒီကနေဆိုရင်တတန်းနဲ့ကြတယ်ဒါပေမဲ့တော့အရှိနေရောက်တယ်ပေါ့ဆိုတော့ကျွန်တော်ဒီကနေဒီ outline လေးကိုယာထားလိုက်မယ်ဆိုတော့ဆွဲရချလာပြီဆိုရင်ဒီလို line လေးတွေရာစရာတော့မလိုเนาะတန်းပြီးတော့ခံမှန်းပြီးဆွဲနိုင်တယ်အဲ့ပြီးရင်ပန်းတီးနဲ့တံပြာတီးကြားတဲ့က space လို့ခေါ်တဲ့အကွာအဝေးကဘယ်လောက်ရှိလဲဆိုတာကိုကြည့်ရမယ်ဒီမှာဆိုရင်ပန်းတီးနဲ့ဒီတံပြာတီးကြားတဲ့ကဆိုရင်ဒီလောက်ပဲကွာတာတွေ့လားဆိုတော့ကျွန်တော်ကအဲ့ရလေးကိုဒီလောက်ပဲဒီလောက်ထားပြီးရလိုက်မယ်ပေါ့အတိအကျဖြစ်စရာမလိုဒါမျက်မှန်နဲ့ဒီလောက်အဝေးတွားမဆွဲရင်ရပြီဟုတ်ပြီเนาะအဲ့ရဲ့ပန်းတီးနဲ့တံပြာတီးနဲ့အကွာဝေးတည်ပြီပေါ့အဲ့လိုဆိုရင်ကျွန်တော်တို့ဒီတံပြာတီးကဘယ်လောက်မြင့်လဲဒီမှာဆိုရင်ပန်းတီးရဲ့တဝက်ကိုမှဒီရဲ့ထပ်ပြီးတော့နောက်ထပ်တဝက်ထပ်ဝက်လိုက်မယ်ဆိုရင်၄ပုံ၃ပုံလောက်အမြင့်ရှိရပေါ့ဆိုတော့အဲ့ဒီ၄ပုံ၃ပုံလောက်အကွာဝေးမှာဒီလို line လေးတစ်စောင်းထပ်ဆွဲလိုက်မယ်ဆိုရင်ဒါကျွန်တော်တို့တံပြာတီးရဲ့အမြင့်ကိုခန့်မှန်းချေအမြင့်ကိုရလာလိုက်မယ်ပေါ့နော်ဒီလိုလေးတိုင်းပြီးဆွဲလိုက်မယ်ဆိုရင်အရာဝတ္ထုရဲ့အချိုးစားလဲမမှန်ကန်နဲ့ဒီတပ်ပုံနဲ့အနည်းဆက်ဆုံးတူအောင်ကူဆွဲနိုင်လိုက်မယ်နော်ဒါက eye hand coordination လေ့ကျင့်တဲ့အချိန်မှာအလွန်အရေးပါတယ်စနစ်တစ်ခုဖြစ်တဲ့အတွက်ကြောင့်ပကြည်ဆွဲနေတဲ့တွေအလုံးတည်ထားတဲ့နော်ကဲဆိုတော့ကျွန်တော်တို့ဒီလိုလေးရလာပြီဆိုရင်တံပြာတီးရဲ့ shape ကဆက်ဝိုင်းပုံစံပဲဆိုတော့ကျွန်တော်တို့ဆက်ဝိုင်းပုံလေးပဲဆွဲလိုက်တယ်ကဲဒါပြင်ကျွန်တော်ငပြောတီးလာပြီငပြောတီးရဲ့အရှည်ကဘယ်လောက်ရှိမလဲဆိုတော့အရင်ဆုံးကျွန်တော်ဒီပန်းတီးကနေစပြီးတိုင်းကြည့်လိုက်မယ်ဆိုရင်ဒီမှာပန်းတီးရဲ့ဦးတိုင်အလဲဦးတိုင်ရဲ့ဘေးနားနည်းနည်းလေးမှာငပြောတီးစမယ်ဆိုတော့ကျွန်တော်ဒီမှာပန်းတီးကိုဒီလိုအလဲလေးဝိုက်လိုက်မယ်ဟုတ်ပြီနော်ဝိုက်ပြီးတော့ဒီနားမှာဆိုရင်ကျွန်တော်ဒီရဲ့ငပြောတီးရဲ့အရွယ်အစားစမယ်ပေါ့ရပြင်ကျွန်တော်ဒီဖက်ဘေးနားမှာဘယ်လောက်ရှိနေမလဲဆိုရင်ဒီတံပြာတီးရဲ့တခုစာအကွာအဝေးလောက်ရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီတံပြာတီးရဲ့နှစ်ဆလောက်မနီးမဝေးအကွာဝေးမှာဒီငပြောတီးရဲ့အရွယ်ပေါ့ဒါဆိုရင်ကျွန်တော်ဆွဲရမယ့်ငပြောတီးအရွယ်အစားကဒီကနေဒီထိဖြစ်တယ်ဆိုတာကိုသိသွားပြီကဲအဲ့ပြီးထောင်းဆန်နိုင်ပဲငပြောတီးရဲ့အောက်ခြေလေးကိုတိုင်းမယ်တိုင်းကြည့်လိုက်တဲ့အချိန်မှာဒီတံပြာတီးရဲ့အပေါ်ဖက်နည်းနည်းလေးမှာဒီငပြောတီးဆက်ရှိမယ်ဆိုတော့ဒါတံပြာတီးရှိရဲ့နေရာအဲ့အပေါ်နားလေးမှာဒီမှာငပြောတီးစပြီးတော့ရှိမယ်အဲ့အနေပြီးတော့ကျွန်တော်တို့ဆွဲကျင်းပါများရင်တော့ shape တွေကိုတခါတည်းတန်းပြီးဆွဲသွားလို့ရတယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်တခုတတိထားမှာဒီမှာငပြောတီးနဲ့တံပြာတီးနဲ့ဒီမှာချိနေတဲ့ line လေးရှိရပေါ့အဲ့လေးနဲ့ကျွန်တော်အမှတ်သားလုပ်ပြီးတော့ဒီ shape အတိုင်းလေးပဲเนาะဒီအပေါ်ကဒီ shape အတိုင်းလေးပဲဒီလို sound ပြီးတော့တိုင်းသွားလို့ရတယ်ဟုတ်ပြီเนาะအဲ့ပြီးရင်ကျွန်တော်တို့ဒီမှာဆိုရင်ငပြောတီးရဲ့ဒီအပန်းတီးရဲ့ဒီအပေါ်နားလေးမှာเนาะဒီအပေါ်နာ1 cm လောက်နာလေးပေါ့နော်အလောက်နာလေးမှာဆိုရင်ဒီရဲ့ငပြောတီးရဲ့ဦးတိုင်းလေးတက်လာမယ်တက်ပြီးတော့ဒါကသူ့ရဲ့အကိုင်းလေးပေါ့ဟုတ်ပြီနော်ဒါဆိုရင်ငပြောတီးရဲ့အမြင့်ကောဘယ်လောက်ရှိမလဲဒါဆိုရင်ပန်းတီးရဲ့တဝက်ကြော်လောက်ကိုဒီလိုပွားလိုက်မယ်ဆိုရင်ဒီမှာဒီကနေဒီလိုပွားလိုက်မယ်ဆိုရင်ပန်းတီးရဲ့ဒီလောက်အကွာအဝေးနဲ့တူတယ်ပေါ့ဆိုတော့ကျွန်တော်ပန်းတီးကိုအလောက်အကွာအဝေးအရင်မှတ်ထားလိုက်ပြီးတော့မှဒီလိုအပေါ်ပွားလိုက်မယ်ဆိုရင်ကျွန်တော်ငပြောတီးရဲ့အမြင့်ကိုဒီလိုရလာနိုင်မယ်ဟုတ်ပြီနော်ကဲအဲ့လိုလေးရလာပြီဆိုရင်ကျွန်တော်တို့ဒီမှာငပြောတီးရဲ့ဒီအလဲဦးတိုင်းအစုလေးကိုဆွဲလိုက်မယ်ပေါ့နော်ကဲအဲ့ပြီးရဲ့ကျွန်တော်တို့ဒီ
ဒီမှာဆိုရင်ငါပြောဒီရဲ့ကျန်တဲ့အပိုင်းလေးတွေကိုဆက်ဆွဲလိုက်မယ်ဒီမှာဆိုရင်ဒီလိုလေးစုနေတယ်ဒီဖက်ထွက်တဲ့ဟာကြတော့ဒီဖက်အကိုင်းထပ်ပို့ပြီးတော့ရှေ့ရပေါ့နော်ဆိုတော့ဒီလောက်ကြမယ်ပေါ့နော်ခက်မှန်းပြီးတော့ဆွဲလိုက်မယ်လောက်ကြမယ်ဆိုတော့ကျွန်တော်ဒီကနေဒီလိုလေးပြပြီးတော့ဒီလိုဆွဲလိုက်မယ်ဆိုရင်ငါပြောဒီရဲ့နောက်တစ်လုံးစာရလာပြီဟုတ်ပြီနော်ကဲ line တွေကအရင်မြင်းကြောင်းတစ်ကြောင်းနဲ့ဖြစ်เสียမလို့เนาะကျွန်တော်ဒီလို searching line လေးတွေနဲ့ဒီလိုတဖြည်းဖြည်းရှာပြီးတော့ဆွဲသွားရုံပဲကဲအဲ့ဒါပြီးတော့ဒီဖက်ပေးနာကနောက်ဆုံးထွက်နေတဲ့ဟာလေးနဲ့အဆုံးတက်ပြီးဆွဲပေးလိုက်မယ်ဆိုရင်ကျွန်တော်တို့ပုံကျန်းလို့ခေါ်တဲ့ sketch လေးကိုရလာပြီပေါ့เนาะဒါက sketch ဆွဲနေပဲပေါ့เนาะ sketch ကိုဆွဲအချိန်မှာဒီလိုတိုင်းတာပြီးတော့ဆွဲမှာကျွန်တော်တို့ပုံလေးကတက်ပုံနဲ့ဆင်တူတဲ့အချိုးအစားမျိုးကိုရရှိမှာဖြစ်တယ်ကဲအဲ့ပြီးရင်ကျွန်တော်တို့ကျန်တဲ့အချောလေးတွေကိုဆက်ပြီးတော့ဆွဲပေးလိုက်မယ်ပုံမှန်ဆိုရင်တော့ကျွန်တော်ဒီ sketch တစ်ခုလုံးကိုဒီလိုဖြန့်လိုက်ပြီးတော့မှဒီလိုဆွဲရပို့ပြီးတော့တပေါ်ကြရပေါ့နော်ဒါဆိုရင်ကျွန်တော်တို့ sketch လေးကပြောင်းမသွားပေမဲ့သူ့ရဲ့ဒီ sketch လေးကြံပြီးတော့သူ့ရဲ့ art style တစ်ခုလိုမျိုးဖြစ်သွားမှာပေါ့အဲ့ပြီးရင်ကျွန်တော်တို့အလေးအမောင်ဖြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီရဲ့ sketch လေးကိုပြီးဆုံးသွားပါပြီခင်ဗျာအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဘယ်လိုအကြောင်းအရာတွေဆက်တင်ပေးအောင်မလဲဆိုတာကို comment မှာပြောတော့ပေးခဲ့ပါဦးနော်